အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော် IP မြတ်အောင် channel ကနေပြီးတော့ပြန်ပြီးတော့ကြိုဆိုလိုက်ပါတယ်အဲ့တော့ဒီနေ့ကိစ္စလေးသုံးခုပြောချင်တယ်တစ်ခုကတော့ဒါ PPLA ကမောင်ဆောင်ကเนาะဒါကျွန်တော်လည်းဒါအပြင်မှာခင်မင်းနေပြီးတော့သူလှုပ်တဲ့သူသွားတဲ့ဝေးတွေကိုကျွန်တော်သဘောကျတယ်ကျွန်တော်အမြဲတမ်းပြောပါတယ်မောင်ဆောင်ကတို့ PPLA ကစစ်ပုံကြတယ်ဘာကြောင့်လဲဆိုတော့မောင်ဆောင်ကကိုယ်တိုင်သူ့ရဲ့ရဲဘော်ရဲဘက်တွေကိုစစ်ပုံကြအောင်၃နှစ်လောက်တေချာ train ထားတယ်အဲ့ဒီလေကျွန်တော်သိရပါတော့အဲ့တော့နောက်တစ်ခုကကြတော့ကျွန်တော်ဒါ Starling Asset ကိစ္စလေးပြောပြခြင်းတယ်နောက်တစ်ခုကကြတော့ဒါရုပ်ရှင်တွေမရရတော့တဲ့ဒိန်းတောင်ဘယ်လိုမျိုးခံစားနေလဲကြေကွဲနေလဲဒိန်းတောင်ကိုဘယ်လိုမျိုးကြီးဘွိုင်းကော့လုပ်ကြလဲအဲ့လေးကတော့ဒါဟာတာပေါ့နော်နောက်ဆုံးဟာအဲ့တော့လူရှင်တော်ကိုပြန်လုံးပြန်ပြတ်ရမယ်ဆိုတော့ကျွန်တော်လဲကြိုပြီးတော့ခုနရည်ထားတယ်သူပြောတဲ့ဟာလေးကိုအဲ့တော့အခုကျွန်တော်ဒီနေ့ reaction လေးကိုရှိုက်တဲ့အချိန်မှာနည်းနည်းတော့ပင်ပန်းနေတယ်ဘာကြောင့်လဲဆိုတော့တမန်လုံးကျွန်တော်အလုပ်လုပ်ထားတာမနေ့9နာရီ10နာရီမျိုးလုံးနှလုံးပွင့်ကြတဲ့ဟာည7နာရီထိကျွန်တော်တောက်လျှောက်လုပ်နေလုပ်နေတာnano decoration မှာကျွန်တော်အဲ့ construction ဘိုင်းကိုကျွန်တော်အခုလေ့လာနေတယ်လိုက်ပြီးတော့ကျွန်တော်ဒီအိမ်မှာပါတဲ့ decoration မှာပါတဲ့ material တွေအမျိုးအစားတွေအကုန်လုံးကိုကျွန်တော်လိုက်ပြီးလေ့လာနေတယ်သုံးတဲ့ဒါ wood တွေအဲ့ဒါတွေအကုန်လုံးပို့ပြီးတော့စူးစမ်းလေ့လာနေတော့သူများနိုင်ငံမှာနေတဲ့ခါမှာကျွန်တော်တို့ကခွက်ခောက်ပြီးတော့အလှခံတဲ့ကောင်တွေမဟုတ်တဲ့တို့က sorry ဒါခွက်ခောက်ပြီးအလှခံတဲ့တဲမှာမှဟိုဘောနော်တကယ်လှူနေပြန်လှူနေလူရှိပါတယ်အဲ့လိုမဟုတ်ဘဲနဲ့ခိုးနေတဲ့ကောင်တွေလို့မဟုတ်တဲ့အတွက်ကျွန်တော်တို့ကကိုယ်ပိုင်အလုပ်လုပ်ခိုင်းစားရတယ်အဲ့တော့အမေနဲ့အဖေနဲ့ပြီးခဲ့တဲ့ပညာမွေသူတို့ငွေကုန်ကြေးကြခံပြီးတော့ပြီးခဲ့တဲ့တင်တန်းတွေကရတဲ့အသိပညာတွေကိုယ်တိုင်ဒီဘွားကရတဲ့အတွေ့အကြုံတွေနဲ့ overseas เนาะ abroad သွားတော့ရခဲ့တဲ့အတွေ့အကြုံအဲ့ဒါတွေအကုန်လုံးပေါင်းဆက်ပြီးတော့ရောက်ရနေရမှာကျွန်တော်နိုင်ငံတကာနိုင်ငံသားပြစ်ချလိုက်ကျွန်တော်အလုံးမလုပ်တတ်တဲ့နေရာမရှိဘူးအဲ့တော့ကိုယ့်ကိုယုံကြည်ရင်ကျွန်တော်အလုံးလုပ်တယ်အခုဆိုတော့ညတနာရီထိုးဖို့10မိနစ်เนาะထိုင်းညတနာရီထိုးဖို့10မိနစ်အဲ့တော့ဒီနေ့ကဘယ်လောက်ဖြစ်သွားရလဲဆိုတော့ဒီနေ့က15ရက်နေဖြစ်သွားပြီအဲ့တော့အဲ့အတွင်းမှာညဘက်ကျွန်တော်မအိပ်ဘူးခဏမှရေချိုးပြီးတော့မှရိုက်မှာသပင်းလေးအောင်ရွှဲနေရမယ်เนาะခေါင်းတော်ကျွန်တော်မတော့ဟိုဘာကြောင့်လဲဆိုပြီးခဲ့ရက်ကလည်းကျွန်တော်ပြတ်သွားတယ်ဘာကြောင့်ပြတ်လဲဆိုတာသိရတဲ့အတိုင်းကျွန်တော်လည်း code trauma နဲ့ကိုဆိုတော့ဒီခါလေးကြာရင်အမေကိုတတိရတာဖေကိုတတိရရှိရင်ကျွန်တော်အိမ်နေဘာမှမလုပ်တော့ညဘက်ကျွန်တော်တောက်ချလိုက်တယ်တောက်တယ်တောက်ပြီးကျွန်တော်အိတ်တယ်အိတ်တော့ဟာမင်းရက်တောက်တာလားဟုတ်တယ်တစ်ခါတည်းကျွန်တော်တောက်တယ်တလားမှာ3ခေါက်လောက်ပေါ့တလားမှာ3ရက်လောက်ကျွန်တော်တောက်တဲ့နေ့မျိုးကျွန်တော်အလုံးမလုပ်ရက်တောက်တဲ့နေ့ကျွန်တော်ရက်ပဲတောက်တယ်ကျွန်တော်မူးယူပြီးတော့လက်3ချောင်းထောင်ပြီးတော့လဲထပြီးတော့တော်လိုင်းနိုင်နေပြီဆိုပြီးကျွန်တော်ထပြီးတော့ရှူရှောင်းနေမလို့ဘူး force out တွေကျွန်တော်မပေးဘူးဒီတော်လိုင်းမှာကျွန်တော်စပါကလေးကကျွန်တော်စောင့်ထိန်ခဲ့တဲ့ဟာကျွန်တော် force out မပေးဘူးကျွန်တော်လုံနိုင်သလောက်လုပ်တယ်เนาะဒီကြားထဲမှာပြီးခဲ့ရက်ကဆိုရင်မနေ့ကဆိုရင်တော်တော်ပင်ပန်းနေဟိုအလုံးမလုံးနိုင်ဘူးဆိုတာဘယ်လိုလဲဆိုတော့မနက်ပိုင်းကိုကျွန်တော်ကဒီမှာရဲကိစ္စလေးလည်းလိုက်ပြီးတော့ဖြည့်ရှင်းပေးရလေရှိတယ်ချိုကိုတော်လိုင်းသမားအချင်းချင်းရဲကိစ္စလေးအတွေ့အကြုံရှိရမဲဆောက်ရဲရလည်းရဖမ်းတာဟုတ်ဗျအဲ့တော့အဲ့လေးလိုက်ပြီးတော့ကူညီပေးဖို့ကြိုးစားတဲ့အချိန်မှာဖုန်းဝင်လာတယ်ကိုစီးတဲ့မှာတော့3ကောင်ကားလမ်းမှာကားတိုက်လို့တဲ့ဆုံးသွားတယ်အဲ့တော့ထိုင်းနေရတာကိုပြန်ရောင်းမယ်ပေါ့နွားကပုံမှန်ဆိုရင်ထိုင်းမှာဈေးကောင်းပေးဝယ်ရအောင်တောင်းကျော်ပေးရအဲ့တော့တကောင်4,500နဲ့ပြီးတော့ကျွန်တော်တို့ကအကုန်လုံးဒီလိုလုပ်လိုက်တယ်ကဲဒါကော်တူလေးအာမီက PDF တွေဟာတကောင်ယူသွားတယ်ကျွန်တော်ရဲ့အကိုတယောက်ရဲ့ကျွန်တော်ညီရတကောင်ယူလိုက်တယ်ချိတ်ဆက်ပေးတဲ့ခွန်တိုင်းအကိုကတကောင်ယူတယ်အဲ့တော့အဲ့နွားတွေကိုစုံးတဲ့အမြန်လန်းကနေပြီးတော့ပေါ်တဲ့နေရာတစ်ခုကိုတောက်လျှောက်တဲတာကျွန်တော်ကားနဲ့ခေါက်ပြန်တဲရတယ်ကျွန်တော်လက်ကပါပြောရမယ်ဆို high left ဟိုဘောအနောက်မှာပစ္စည်းတင်လို့ရတဲ့ဟာလိုမျိုးပေါ့နော်အဲ့တော့အဲ့လည်းတင်ပြီးတော့အဲ့နွားတွေကိုပေါ်ပြီးတော့ရတဲ့ဒီအသားတွေပေါ့အဲ့အသားတွေကိုကြတော့ဒီဘက်မှာအမေအောင်လို့ဆိုတာရှိတယ်သူကဒီဘက်မှာအဲ့လိုမျိုးဘုံချောက်ကျော်တို့ဒါအမဲကျော်တို့ဟင်းတွေအကုန်လုံးချက်ပြီးတော့
တောင်ပိုင်းကရှေ့တန်းတွေကိုပေးနေရောကဲအမေအောင်ရင်ကျွန်တော်တို့ကီလို30ကျွန်တော်လှူမယ်အဲ့တော့ကျွန်တော်တို့စောက်ဝယ်တဲ့အကိုတယောက်ကလည်းတော်သူစစ်ဆောင်တက်ကိုကီလို20လှူတယ်အဲ့တော့ကျွန်တော်တို့ကအမဲသား5ကီလိုလောက်စီရတယ်အဲ့5ကီလိုမှကျွန်တော်ကလည်း2ကီလိုလောက်ကိုထပ်ပြီးတော့ဒီလက်လို့လက်စားအေးတွေကိုကျွန်တော်ပေးလိုက်တယ်ပြီးမှကျန်တဲ့ဟာကိုအိမ်မှာချက်အဲ့တော့တနေ့လုံးအိမ်နွားပေါ်တာအိမ်နွားသွေးညီနှံ့နေနဲ့အိုးတော်တော်ပင်ပန်းတယ်နော်တော်တော်ပင်ပန်းတယ်အဲ့နောက်ဆုံးကြမှာအိမ်ပြန်ပြီးတော့ပင်ပန်းပြီးတော့အဲ့လိုမျိုးနေတဲ့အချိန်ကြတော့အိမ်ုံသတိရတယ်အိမ်ုံသတိရတော့ဥအိမ်သတိရဖြစ်တော့နော်အမရှက်ကီထုတော့ပဲ3-4ခွက်လောက်ပါပဲတောက်ပြီးအိတ်သွားတာကျွန်တော်တန်းအိတ်တာမူးတာနဲ့ဘာမှမလုပ်မူးရင်ကျွန်တော် Facebook လည်းမသုံးဘူး Stay လည်းမရေးဘူးသချင်းလည်းမဆိုတော့တန်းအိတ်တာနော်ကဲဟုတ်ပြီအဲ့တော့မောင်ဆောင်ကအပါရေးလေနည်းနည်းလေးစကားရှိသွားနော် sorry ပါ sorry နော်မောင်ဆောင်ကအပါရေးလဲဆိုမြေပြင်မှာအသက်ပေးပြီးတော်လန်နေရတဲ့ရဲဘော်တွေနဲ့တန်းတူတော်လန်နေတာပဲဆိုတာမျိုးတော့မပြောပါနဲ့ဗျာအကုန်လုံးကကိုယုံကြည်အားကိုရွေးချယ်ကြတာပဲဆိုပေမဲ့ဘယ်နေရာမှာရှိနေခြင်းကပိုအရေးနေကြီးလဲဆိုတာသိတာပါတယ်ရဲဘော်မဖြစ်ဘူးရင်ရဲဘော်တွေကိုနားလည်ပေးနိုင်မှာမဟုတ်ဘူးဆိုတာဒီကာလမှာပိုလက်ခံလာတယ်တချို့တွေက advocacy ပိုင်းအားနည်းချက်တွေကိုလည်းမြင်လာတယ်တိုင်းပြည်ပြင်ကနေတိုင်းပြည်အသိကိုတိဆောက်လို့မရပါဆရာတို့ကြီးကြိတ်ပြီနော်အဲ့တော့ဈာတိုင်းပြည်ကနေလက်တွေ3ချောင်းထောင်ပြီးတော့မြေပြင်မှာတက်ပြီးတော်လန်တဲ့ရဲဘော်တွေနဲ့တူတူရှိပါတယ်ထမ်းတူရှိပါတယ်ရဲဘော်တွေနဲ့ထပ်တူခံစားရပါတယ်နော်မိသားစုတွေနဲ့ထပ်တူဝမ်းနေပါတယ်မြေပြင်ရဲဘော်တွေကိုကြည်တောင်းမှန်တိုင်းငါတို့ရှင်ဘက်ကိုမှန်နေရပါပဲစောက်ဖို့တွေအဲ့အရာကိုဖြတ်ချအဲ့လိုတုံးကြီးနဲ့ရိုက်ချစောက်ဖို့တွေဆိုပြီးဒိန်းလို့ပြောအဲ့လိုပြောရဆိုအဲ့လိုမျိုးပြောတဲ့ဟာတွေကိုစောက်ဖို့တွေဆိုပြီးဖြတ်ချနော်အဲ့လိုမျိုးကြီးတို့ကရိုက်ကူးရေးတွေပိုင်းညာရေးလုပ်ပြီးသွားရင်ဟဲငါတို့မှသွားပြီးတော့ဒမ်ဆန်သွားစားမယ်ဆူရှီသွားစားမယ်ဟလားပြီးသွားရင်မှပီဇာသွားစားမယ်လို့ပျောက်သွားတာရဲဘော်တွေကတကယ်လဲလို့အဲ့လိုကျွန်တော်တက်စုကိုလှူပါလားမောင်လေးရေသားရေအန်ဒီတို့အမားတို့မှာဒီလလေအိမ်ငါးကားတွေပေးလိုက်ရတာအများကြီးပဲအခွန်တွေပေးလိုက်အများကြီးပဲအန်ဒီရဲ့ဘလူတော့ဘာဖြစ်နေလို့နော်အန်ဒီရဲ့ဟိုကတော့ဘာဖြစ်နေလို့အန်ဒီတို့ဒီဘက်မှာအိမ်တွေနောက်တအိမ်ဝယ်လိုက်လို့အိမ်တွေရဲ့ထိန်းသိမ်းဆေးတွေအိမ်တွေအတွက်အိမ်ဘိုးတွေအတွက် test တွေအန်ဒီကအိမ်4လုံးပိုင်တော့လေ5လုံးပိုင်တော့လေအကိုကဒီလတော့ဒီမှာစိုင်းကြီးဖွင့်လို့လေများတော့ကျွန်တော်ပြောပြမယ်အဲ့ဒါဆိုရင်လေခုနကလိုစောက်တကားကြီးပြောမနေနဲ့လေဗျာကျွန်တော်ပြောတာဟုတ်လားရဲဘော်တွေကသွားပြီးတော့ပြောလိုက်တဲ့အခါမှာဒါကိုပိုင်ဒါခံစားချက်နဲ့ပြောတာကိုယ်တိုင်ခံစားခဲ့ဘူးလေ2022လောက်ကအဲ့ဒီတိုင်းပဲကျွန်တော်တို့ဘယ်လိုအောင်ပြောခံလဲဆိုတော့ကျွန်တော်ကအဲ့တော့ရှေ့ထဲမှာကားပြတ်တာဗျာကားပြတ်တော့ကဲဟုတ်ပြီကားပြတ်သွားတယ်အဲ့တော့ဒီကားလေးကိုပြင်ကျင်တယ်ဒါမှမဟုတ်ရင်ကျွန်တော်တို့ဘယ်လိုဆောင်ရွက်ပေးမလဲဆိုပထမသူကားဝယ်ပေးမယ်โอเคပေါ့အဲ့ဒါဆိုရင်တော့ကားမျိုးစားကဒီလိုရှိရဆိုတားတယ်ဝက်တော့ွယ်ပါဝက်တော့ဈေးကွက်သွားကြည့်တော့ 4wheel ကို highlight ဟိုဟာမလာဘူးเนาะဂျပန်နေမလာတော့ကျွန်တော်တို့ကထိုင်းရနေဝက်တော့ွယ်မယ်ဆိုရင်လေ 4wheel ဆိုရင်3သိန်းခွဲလောက်မှနည်းနည်းဟို2003-4လောက်ကစီးလို့ရတာဟုတ်ဘာ3သိန်းခွဲလောက်ကအဲ့ကဘာ3သိန်းခွဲဆိုရင်မြန်မာငွေဘယ်လောက်ပဲရှိလဲဆိုတော့သိန်း100အဲ့လောက်ပဲရှိရအဲ့မှာသူတို့ကဘယ်လောက်ဘောဒီကြလဲဆိုတော့ဘာတွေပိုင်တာညာတွေပိုင်တာအမြဲတမ်းပြောသူတို့ရဲ့အနေအထားတွေပြောသူတို့ရဲ့ခံယူချက်တွေပြောသူတို့ရဲ့လေးသားအားကြတဲ့လူတွေပြောတခါကျရင်ကိုကစိတ်မပါဘူးစကားကြီးပြောနေ2နာရီ3နာရီလောက်ပြောတယ်ကိုရီးယားဒီဘက်မှာအလုပ်လုပ်ရတော့မကင်းဆောင်ရတော့မယ်ဒါမှမဟုတ်ရင်ဟိုမှာစပိုဝင်ရတော့မယ်အဲ့မှာဖုန်းကြီးနဲ့နှစ်ချက်တက်ပြီးဟုတ်ကဲ့ဒါကဒိုနာဆိုတော့ तू အစင်ပြေမှာ तू စိတ်ကတရာမအချီဖြူမှာကျွန်တော်တို့တက်ဆိုထမင်းစားရမယ်အဲ့ခံစားချက်ကြီးဗျာခါကြောက်ဝမ်းနေတယ်ဘာကြောင့်အချိန်ပေးပြီး2နာရီလောက်ကျွန်တော်နားထောင်အောင်ပါလေကျွန်တော်ဒီမှာအလုပ်လုပ်တကယ်လုပ်နေဗီဒီယိုကောကြည့်လို့လည်းရတယ်အဲ့ကျွန်တော်နေ့တိုင်းစပိုဝင်ရတယ်နော်ကျွန်တော်နဲ့အတူတူနောက်ထပ်ညီရဲဘော်2ယောက်လောက်ကပုံမှန်အမြဲရဲဘော်တွေအလှည့်ပြောင်းဒါပေမဲ့ကျွန်တော်ကတော့ဟင်းကောင်းချက်တတ်တယ်အရင်တော့ restaurant တွေမှာကျွန်တော် chef လုပ်ဖူးတယ်ဆိုတော့ကျွန်တော် support ကျွန်တော်ဝင်ပေးတယ်စားကောင်းအောင်လို့
တော့အတော်ထဲမှာဒါ KFC တို့ပါဆိုပြောစရာမလိုဘူးချက်ကုန်းမောင်ဝက်ကုန်းမောင်ခေါက်ဆွဲကြော်ကြားသန်းကြော်အကုန်လုံးကျွန်တော်လုပ်ပေးတယ်အဲ့တော့အဲ့အနေထားမှာဘာပြောလဲဆိုတော့နောက်ကြတော့အန်ဒီယိုလည်းမလူပြတော့ဘူးသားရေးတဲ့သားတို့လဲတဲ့တခုသိချင်လို့ပါတဲ့ဩမလူပြတော့ဘူးဆိုလဲကိုကလည်းဘာမှမဖြစ်ပါဘူးမလူပြတော့ဆိုမလူဘူးပေါ့နော်စိတ်ထဲမှာဖူတာထစ်တာလည်းမရှိဘူးဒါပေမဲ့အန်ဒီတခုသိချင်လို့ပါတဲ့သားတို့ကလည်းစစ်တိုက်တယ်ဆိုလမ်းလျှောက်သွားမှာမဟုတ်လားအဲ့ကြမှာဖူတာဗျာစစ်တိုက်တာလမ်းလျှောက်သွားတာပေါ့ဒါပေမဲ့တချို့နေရာကြီးဗျာသွားမယ်ဆို3ရက်ခီးလို့6နာရီခီးကိုလမ်းလျှောက်တော့ဟိုရောက်တဲ့အချိန်မှာခြေကုန်လက်ပန်းကျနေတယ်ဝါတဲ့ယူနီဖောင်းတွေဟိုမှာအိတ်တွေစံကြိုးတွေတယောက် kg 15 kg လောက်ကျွန်တော်မဟာတယ်လေဟုတ်လားပေါင်30လောက်ကိုထမ်းပြီးသွားတာတနက်4ချိန်ရှိမယ်မဂဇင်းတွေရှိမယ်ကြီးဘိုတွေရှိမယ်အဲ့ရလေးရှိမယ်အိုးခွက်ပကံတွေလည်းတင်ရင်တင်ရမယ်စံကြိုးတွေလည်းတင်ရင်တင်ရမယ်ဖနက်ယူနီဖောင်းတစ်စုံအပိုးအစုံမဲ့လေတင်ရတာတော့မရှိအောင်တန်းကြီးလောက်ရှိရဗျာအဲ့ဒီတယ်ပြီးတော့ခီးအဝေးကြီးသွားအဲ့တော့ခီးကိုကျွန်တော်က6 point အနေနဲ့ဘယ်နားမှာစုရက်အိမ်မှာကျွန်တော်တပ်ပေါင်းစုအနေနဲ့တိုက်တာတော့တောင်းမှရ KNL လေးကလာတယ် KNDO ကပါတယ်မှာ KDL လေးကလာတယ်ဘယ်မှာ local ပါဂလုံအဲ့တော့ဆိုရင်ဟုတ်လားဘာညာအဖွဲ့လိုက်ပေါ့ဗျာဒါဗိုလ်တော်ဘောဆိုဒါ Corporal Lion Battalion ရှိမယ် Venom ရှိမယ်အဲ့လိုမျိုးစုပြီးတိုက်ကြတာအဲ့လိုသွားကြတာလေပြီးတော့ဒီဟို KNU ဆိုတာရေဘူးစခန်းဒါကြောအမြထူးတို့အဆုံရှိမယ်စုပြီးသွားကြရဗျာအဲ့အနေထားမှာအဲ့နေရချက်ပွိုင်းကိုဘယ်အချိန်မှာရောက်ရမယ်ဆိုကားရင်နဲ့ထွက်ကြရတာဆိုပြီးအဲ့ချက်ပွိုင်းကြမှာကားအကုန်လုံးလူတွေအကုန်လုံးထားခဲ့ပြီးရောကားပြန်အဲ့မှာ driver လို့ကိုလည်းကျွန်တော်လောက်ရလမ်းလဲမှားလို့မရအောင်သွားတယ်အဲ့တော့တော့လမ်းမလျှောက်ဘူးလားဆိုပြောနေတာဘယ်တော့ကိုရတယ်အန်ဒီကိုတိုင်းလာပြီးတော့ရှောက်ကြည့်ပါနော်အဲ့ဟို uniform တွေ equipment တွေနော် weapon တွေအကုန်လုံးအပြည့်အစုံနဲ့ရှောက်ကြည့်ပါအဲ့ဒီဘယ်လောက်ရှောက်နိုင်မလဲဘယ်နှမိနစ်ရှောက်နိုင်မလဲပြီးတော့ဟိုမှာသွားတိုက်မယ်အဲ့ဒါတွေအကုန်လုံးတည်ပြီးတော့တခုခုပြန်မပါလာလဲဆဲတာနော်တရင်မှုကဆဲတာမင်းဘာချန်ခဲ့လဲဘာချန်ခဲ့ဆဲတာစစ်တိုက်တဲ့အခါမှာပြင်းတော့ခြေကပြုတ်ကြရင်တော့မတိုက်ထိုးရတာဆဲတာပဲစစ်တိုက်တဲ့အခါတော့ဟိုကစစ်တိုက်ဖို့ပြင်နေတဲ့အခါပေါ့နော်အဲ့လိုနေတိုင်းရှိတယ်ဗျာအဲ့တော့မောင်စောကပြောတာကောင်းတယ်မြေပြင်မှာတပ်ပေးပြီးတော်လန်နေရတယ်ရဲဘော်တွေနဲ့ဒန်းတို့တော်လန်နေရပဲဆိုတော့မပြောပါနဲ့ဗျာကောင်းပါတယ်သိပြီအဲ့တော့ကျွန်တော်တို့ကဘာဖြစ်နေလဲအဝေးကနေပြီးတော့တကယ်စာနာပြီးတော့အားပေးတဲ့လူတွေထက်ခြားကြရေးစော်ကြဟာမရောက်လိုက်သေးလဲအေးတာပဲဆိုတော့မြောက်ပေးတဲ့လူကများနေနော်အဲ့ဒါဒီတတိချက်ဖို့ပြောပြတာနောက်တစ်ခုကျွန်တော်သွားမယ် chapter 2ဒါကတော့ကျွန်တော်တို့ဒါ Starling Internet နဲ့စကားအခြေအနေများတဲ့ရုပ်တယ် file တရင်မှုကိုလည်းရှင်းလင်းချက်ဆိုပြီးတော့တက်လာတယ်နာမည်တော့ကျွန်တော်မသိဘူးဒါဘာရင်းမှုလဲတော့မသိဘူးကျွန်တော်သူ့ရဲ့အာဘော်လေးနဲ့နားထောင်ကြအောင်နော်မင်းနဲ့လည်းမများအောင်ဗီဒီယိုဖိုင်ပါတယ်ဗီဒီယိုဖိုင်ပါတယ်ဗီဒီယိုဖိုင်လာယူခဲ့ဒီလေးတွေဒီညီမလေးတွေလုံနေတဲ့တနိုင်ငံလုံးအတွက်မြန်မာတနိုင်ငံလုံးအတွက်ပိုးပွဲဒီဘာသာသီးသီးအတွက်တူတယောက်တစ်မျိုးတစ်ဘာသာလေးအတွက်အလုံးလုံးနေမှာမဟုတ်ဘူးအဲ့ဒါကိုခင်ဗျားတို့ဘူးလည်းမသိဘူးခိုးလည်းမသိဘူးစကားတွေပဲထိုးသက်ဆင်နေတယ်ဆိုတော့ပြဿနာဆိုတော့ဖြစ်သွားပါတယ်ခင်ဗျားတို့အတိရလေလူထမင်းစားပြီးအုံတော့မရှိဘူးလို့ကျွန်တော်ပြောနေတယ်နော်အဲ့ဒါစီကံကိုလိုက်တာဒီစပီဒီရဲ့ကလေးတွေဖြစ်မှာဆိုလို့စီကံထုတ်ထားတယ်ခမရစတားလေးနေဝယ်ပြီးအဲဘာတုံးနေတယ်အဲ့ဒီအချိန်မှာစစ်တပ်ကအလမ်းမရဘူးလို့ခမရတို့ပြောနိုင်တာခမရတို့မိသားစုတူကြောင့်မို့ခမရတို့ဘေးမှာရှိတဲ့ရွာတွေရောကြံတဲ့ရွာတွေရောခမရတို့ရောဒုက္ခမရောက်တော့လည်းဘူးလားခမရတို့မိသားစုထမင်းစားရမှာဟုတ်ရဲ့လားအမိမြန်မာနိုင်ငံမှာနေပြီးတော့ထမင်းကောင်းကောင်းစားရရဲ့ထမင်းစားပြီးလူစကားကိုနားလေရဲ့လားဒါကျွန်တော်ကရင်ကြည့်ကြည့်ပဲပြောတာနော်ထို့တူပဲစစ်တပ်ကပေါ်လာဆွဲတယ်ဆိုပြီးစစ်သားလောက်ခိုင်းတယ်မလုံချင်လို့ပြစ်တတ်တာတွေရိုက်တတ်တာတွေအများကြီးခမရတို့စောက်လုံးတွေကဲနေတယ်ခမရတို့မျက်လုံးတွေကဲနေတယ်အဲ့ဒီမိသားစုတွေအဲ့ဒီလိုခမရကအကျုံးယူပဲနဲ့ခလေးကိုအပြစ်တင်တာခမရတို့တရားလုံးနဲ့ခမရတို့မိသားစုကလူမဟုတ်ဘူးခမရတို့မိသားစုကဘောမှာပဲ
အားလုံးပဲမင်္ဂလာပါဒီကနေ့မှာတော့ Starlink Internet ကိစ္စနဲ့ပတ်သက်ပြီးရုပ်သံပြန့်နှံ့လာသည့်အပေါ်တက်ရမှုကိုယ်တိုင်ရှင်းလာပြီးမှုအဆုံးထိနားဆင်ဝေဖန်သုံးသပ်ပြီးတော့ခဲ့ကြပါအောင်ခင်ဗျာ အားလုံးမင်္ဂလာပါဗျမနေ့ကတနေ့ရတာမသိဘူးเนาะကျုပ်မန္တလေးတိုင်းမှာကျွန်တော်တို့ PDF ညီလေးတွေနဲ့ညီမလေးတွေနဲ့เนาะဖြစ်သွားတဲ့ကိစ္စတွေချက်တော့ရှင်းကြတယ်ဗျာဒီလူများလည်းသိရမှာကျွန်တော်တို့အမိမြန်မာနိုင်ငံမှာဟာကိုရီးယားမှာပေါင်း900ဘုံကြီးကျဲတယ်ဒီနေရာမှာဝိုင်းဝဲလေးတွေပြစ်တယ်ကိုရီးယားမှာလည်းဒီလည်းငယ်ငယ်တွေပြစ်တယ်ဒီနေရာမှာလည်းဒီလည်းငယ်ငယ်တွေပြစ်တယ်ဟာအခုပြောဆိုနေတဲ့မိသားစုကတော့စီးမဲ့ကမ်းမဲ့ဖြစ်သွားတယ်ဘယ်လိုစီးမဲ့ကမ်းမဲ့ဖြစ်သွားလဲသူတို့ဒီဘက်တော့တော်တော်လေးဘူးပေါ့နော်ဘာလဲဆိုတော့ကျွန်တော်တို့ကစီးထားမယ်ပေါ့စီးထားမယ်အချိန်ဖြစ်နေစီးမဲ့ကမ်းမဲ့ဖြစ်သွားစတားလေးကိုတုံးတယ်ဆိုတာအမြဲဒီစတားလေးရွယ်တုံးနေတယ်အမြဲသတင်းတွေကြည့်စစ်ကောင်စီကအနမ်းမရဘူးလားဗျစစ်ကောင်စီအနမ်းရလို့လေနဲ့ဘုံကျဲမယ်ပေါင်900ဘုံနဲ့ကျဲမယ်ဝိုင်းရဲတွေလေနဲ့ကျဲမယ်ဆိုရင်ဒီမိသားစုမတည်ဘူးထားဖို့ဗျာကျန်တဲ့မိသားစုတွေဒုက္ခမရောက်တော့နိုင်ပါဗျာကျန်တဲ့မိသားစုတွေလည်းဒုက္ခရောက်သွားနိုင်ကြပါလေလို့ကျွန်တော်ပြောဆိုနေတယ်ပေါ့နော်ဘာလို့ကျွန်တော်ဒီလိုပြောဆိုရခြင်းလဲဆိုတော့ကျွန်တော်တို့ GZPD ရဲ့ခလေးညီမလေးတွေညီလေးတွေကဒီစတားလေးကိုဘာလို့တော့တင်ရလဲဘာလို့တော့ယူရလဲသူတို့ကနေမဲနဲ့စဒီစတားလေးကြီးပဲတုံးပြီးတော့စတားလေးတုံးတယ်ဆိုတော့အရေးကြောင့်ရှိမှစတားလေးကိုတုံးတာဗျဒီလူလေးကြည့်မယ်ကိုယ်နိုင်ငံမှာဘာဖြစ်နေလဲကြည့်မယ်တခြားနိုင်ငံတွေမှာဘာဖြစ်နေတယ်လဲကြည့်ပါကြည့်ပြီးပြိတ်မှာမဟုတ်ဘူးအဲဒီစတားလေးကိုဖွင့်လာတော့စစ်တပ်ကလည်းဒုက္ခပေးတယ်ရွာတွေဝင်စီးတယ်လူတွေဒုက္ခပေးမယ်ဆိုရင်အခုပြောဆိုနေတဲ့မိသားစုမတည်တော့နိုင်ဘူးလားကျန်တဲ့မိသားစုတွေကိုဒုက္ခမရောက်တော့နိုင်ဘူးတေဝါလုံးမပြည့်စည်တော့နိုင်ဘူးလားဗျအဲ့ဒါလေးကိုကျွန်တော်ပြောဆိုနေတယ်ပေါ့နော်အခုတို့ဒီအရာရှိတရားဘလိုအရာရှိရနေတင်ခိုင်းနေတယ်ဆိုတာစတားလေးကိုနေမဲနဲ့စတုံးနေလို့တင်ရရင်ဖြစ်ပါနော်ဆွဲရရင်ရုံးရဆိုင်ကဖြစ်သွားတယ်ဆိုတာလေနောက်တစ်ဖက်မှာအမျိုးသမီးလေးတယောက် PDA လေးတယောက်ကတော့ကောင်းမှန်ပါတယ်ကောင်းဝင်ပြောတယ်ပေါ့နော်ဒါပေမဲ့မတရားဟုတ်ကမိသားစုလိုက်ထိုးစစ်ဆင်လာတော့ဗဒန်းနဲ့ထိုးစစ်ဆင်လာတော့စကားနဲ့ထိုးစစ်ဆင်လာတော့သူတို့အသက်ငယ်လေးတွေလားဘယ်လိုစဉ်းစားတတ်မှာလဲတော့လေးရအသေးအံပြောဆိုနေပါတော့အဲ့တော့သူတို့လည်းဘယ်လိုလုပ်လဲတော့တလားတွေတော့ပါပါတယ်ဒါပေမဲ့ပြည်သူတွေဘာမှတော့မပေးတော့နော်ပြောဆိုရင်ရုံးဆက်ကဖြစ်ချင်းလို့ဖြစ်လာအဲ့ဒါကိုဟိုဘက်ကစိတ်ပေးနေတော့ကြော်စိုးဦးလို့ကြော်မျိုးမင်းလို့အဖို့တူပေးလို့မှသိအောင်လုပ်ပြလိုက်တယ်ကွာဒီ point တွေကနောက်လာဒီဗီဒီယိုဖိုင်လေးတင်ရဆိုတော့ခင်ဗျားတို့ကကိုတေဝဲဆိုတာမတူလားတော့ဒီကခင်ဗျားတို့ရွာရဲကိုဒီစတိုင်းနဲ့တုံးအောင်များလို့ PDF တွေဝင်လာရင်တော့ရှော့မရှိဘူးပေါ့ဗျာ GZPD ကလေးတွေဝင်လာတော့ရှော့မရှိဘူးစစ်တပ်ကဝင်လာရင်အကုန်မသိဘူးလားတရားလုံးအမျိုးမသိဘူးလားခင်ဗျားတို့တရင်နဲ့ကြည့်တာအလကားကြည့်တာအဲ့ဒီမိသားစုကိုကျွန်တော်ပြောနေတယ်နော်ကျွန်တော်ဗီဒီယိုပိုင်းတော့တင်အဲ့ဒီကျွန်တော်အတော်ရောရှိမှာပေါ့ပွားကြီးရောဝါရောပြာရောပေါ့နော်ဘာစစ်တပ်လက်ထက်မှာအဲ့လိုလုပ်ပါအခုဗီဒီယိုကလေးတွေPDF ညီလေးညီမလေးတွေလာပြီးတော့တဲနေပြတဲ့အချိန်မှာခင်ဗျားတို့အဲ့လိုဗီဒီယိုပိုင်းတွေရိုက်ပြီး live ပေါ်မှာတင်နေဆိုတော့ခင်ဗျားတို့ကောင်းမွန်ရသူတို့လုံးနေတာမြန်မာနိုင်ငံလုံးအတွက်ဒီ GZPD ကလေးကလုံးနေတာခင်ဗျားတို့မိသားစုအတွက်နဲ့တရွာလုံးဒုက္ခရောက်မဲ့ရောက်ကိုမလိုလားလို့သူတို့ကဒီစတားလေးကိုလာပြီးတော့တင်ရဖြစ်ငါတို့ပတ်စံရှိလို့ငါတို့ဝယ်လာငါတို့ပတ်စံရှိလို့ငါတို့စတားလေးကိုဝယ်လာပဲငါတို့သုံးလာဘာဖြစ်လဲဆိုတဲ့သဘောကခင်ဗျားတို့အားလုံးစစ်တပ်ကိုလွန်နိုင်ရလားခင်ဗျားတို့မိသားစုစစ်တပ်ကိုလွန်နိုင်ရလားစတားလေးဘာကြောင့်မို့သုံးရတယ်ခင်ဗျားတို့မိသားစုစစ်တပ်ကရုံမာနေတာခင်ဗျားတို့မသိဘူးလားဟိုမှာမီးရှို့တယ်ဒီမှာမီးရှို့တယ်ဝင်းနေမီးရှို့တယ်လေးနေမီးရှို့တယ်အင်တာနက်တွေဖြတ်တောက်တယ်အဲ့ဒါတွေကိုခင်ဗျားတို့သိပါလေရဲ့နဲ့ဟလား
တင်းလေးတူထွာလေးတွေကြည့်နေတဲ့စတာဟွာလေးတူထွာလေးတွေကြည့်နေတယ်ဆိုပြီးဝယ်ရတဲ့စတာလေးကိုနော်အမြဲတစေအဲမှာဒီစတာလေးကိုမီးစက်နှုတ်ပြီးတုံးနေတယ်ဆိုတော့ဒါခင်ဗျားတို့အမဒီညီလေးတွေဒီညီမလေးတွေလုံနေတဲ့တနိုင်ငံလုံးအတွက်မြန်မာတနိုင်ငံလုံးအတွက်ကိုးကွယ်သည့်ဘာသာသီးသီးအတွက်တူတယောက်တစ်မျိုးတစ်ဘာသာလေးအတွက်အလုံးလုံးနေမှာမဟုတ်ဘူးအဲ့ဒါကိုခင်ဗျားတို့ဘူးလည်းမသိဘူးကိုးလည်းမသိဘူးစကားတွေပဲထိုးသက်ဆင်နေတယ်ဆိုတော့ပြဿနာဆိုတော့ဖြစ်သွားမှာကျွန်တော်တို့အတက်ကြီးရွယ်ဟိုတော့မှအဲ့လိုနင်းကထိုးသက်ဆင်လာရင်ဖြစ်မှာပဲဒီတကားဒီလိုဖြစ်ကုန်ပါပဲခိုက်တဲ့နေဖြစ်ကုန်ပါပဲကိုကအတိတရားရှိရမှာတကယ်တော့နှစ်ဖက်လုံးမှာပြစ်ရှိလားမင်းခလေးတွေမှာပြစ်မရှိဘူးပြကျွန်တော်အလိုပြောဆိုရင်ခလေးတွေကသူတို့ထက်လူကြီးလာတင်ခိုင်းလို့လာတင်ရတာပြည်သူအနေနဲ့စီးနဲ့ကန်းနဲ့လိုက်နာအဲ့ဒီမှာလိုက်နာအဲ့ဒီမှာလိုက်နာပြီးအဲ့လိုဗီဒီယိုဖိုင်တွေတင်လာတာဒီစတားလေးကိစ္စနော်ခလေးတို့စီးကန်းလိုက်နာခလေးတို့ဒီလိုကောဂျီဇက်ပီတဲ့ခလေးတွေကစီးကန်းထုတ်ထားတယ်ခလေးတို့လှုပ်ချင်တယ်လှုပ်တယ်အဲ့ဒါစီးကန်းကိုလိုက်နာမြန်မာနိုင်ငံစီကံပြက်စီးနေတာခင်ဗျာ60နှစ်ထဲရဆိုတော့သိလားတော့ခင်ဗျာမသိတော့ငါတို့လည်းနားရတာပဲငါတို့လည်းသိကြပဲအမလေးဗီဒီယိုဖိုင်တင်မယ်ဘာဖြစ်တယ်ညာဖြစ်တယ်ဟာခင်ဗျားတို့မီးမွေးလိုက်တာခင်ဗျားတို့မိသားစုမီးမွေးလိုက်တာမန္တလေးတိုင်းလုံးဒုက္ခရောက်သွားမယ်ဆိုတော့သိလားကျွန်တော်တို့ Jesus PDF တွေမှာဗမာလည်းလေးရင်ဗမာလည်းလေးရင်ပြဿနာခင်ဗျားတို့ဒုက္ခပေးလို့စစ်တပ်ကလေးနဲ့ဘုံကျဲဟဲ့လားလက်နက်ကြီးလက်နက်ငယ်တွေနဲ့ပြစ်မယ်ဝိုင်းရွယ်လေးနဲ့ပြစ်မယ်900ဘုံတွေကျဲမယ်ပုံ120ဘုံတွေကျဲမယ်အဲ့ဒါဆိုတေဝါလုံးချွတ်ချုံမကြဘူးလားပြုတ်မပြုံးဘူးလားခင်ဗျားတို့အတိရလေလူထမင်းစားပြီးအုံတော့မရှိဘူးလို့ကျွန်တော်ပြောနေတယ်နော်အဲ့ဒါစီကံကိုလိုက်တာဂျီဇက်ပီဒီရဲ့ကလေးတွေကဖြစ်မှာဆိုလို့စီကံထုတ်ထားတယ်ခမတော်စတားလေးတွေဝယ်ပြီးအဲဘာတုံးနေတယ်အဲ့ဒီချိန်မှာစစ်တပ်ကအလန်းမရဘူးလို့ခမတော်ပြောနိုင်လားခမတော်မိသားစုတစုကြောင့်မို့ခမတော်ဘေးမှာရှိတဲ့ရွာတွေရောကြံတဲ့ရွာတွေရောခမတော်ရောဒုက္ခမရောက်သွားနိုင်ဘူးလားခမတော်မိသားစုထမင်းစားမှာဖို့ရလားအမေမြန်မာနိုင်ငံမှာနေပြီးတော့ထမင်းကောင်းကောင်းစားရရဲ့ထမင်းစားပြီးလူစကားနားလေရလားဒါကျွန်တော်ကရင်ကြည့်ကြည့်ပဲပြောတာနော်ကျွန်တော်ဘလောက်မရိုင်းနေမရိုင်းနေဆိုတော့ကြည့်သိသွားလိမ့်မယ်ခင်ဗျားတို့မိသားအမေကျွန်တော်ဘာမှမပြောဘူးဘာလို့လဲကျွန်တော် Jesus ပြည့်တဲ့ကလေးတွေကဆွဲလာရလာလို့ကချက်လေးပဲမှားသွားတယ်ကျန်နေမှာမမှားဘူးရသူတို့ကလာရဲကစီးနဲ့ကန်းနဲ့အလုပ်လာလုပ်တာခင်ဗျားတို့ကစီးကန်းမရှိစတားလေးကိုတုံးတာစတားလေးတုံးတယ်ဆိုတာအင်တာနက်မရတဲ့နေရာမှာစတားလေးတုံးတာအခုခင်ဗျားတို့နေရာမှာအခုစတားလေးနဲ့ခွေးလုံးတုံးလိုက်တော့နော်အင်တာနက်ရစစ်တပ်ကအနမ်းမရဘူးလားအခုကျွန်တော်ပြောဆိုရင်းနေတော့မှာပဲဘယ်နေရောဒီဝန်ရွယ်လေးနဲ့ဘုံကျဲပြီလေပေါင်900ဘုံတွေဘယ်နေရောလာပြစ်ပြီလေခင်ဗျားတို့သိတယ်ကျွန်တော်တို့သိတယ်ဘာလို့သိနေလဲအဖေသိလို့ဂျီဇက်ပီတဲ့ကလေးတွေလွတ်အောင်သွားမှာပဲခင်ဗျားတို့လာသုံးမှာခင်ဗျားတို့လက်မခံဘူးဆိုခင်ဗျားတို့စစ်တပ်ကဘာလာလို့မလဲကြည့်ပေါ့လူရှင်လည်းဒီဖမ်းပြီးတော့ဒီနေ့သေတယ်ဒီနေ့ဖမ်းသွားတယ်မလားပြန်အလောင်းလာပို့တယ်အဲ့တော့ဒီထို့တူစစ်တပ်မှာပေါ်တာဆွဲတယ်ဆိုပြီးစစ်သားလောက်ခိုင်းတယ်မလုပ်ချင်လို့ပြစ်တတ်တာတွေရိုက်တတ်တာတွေအများကြီးခင်ဗျားတို့စောက်လုံးတွေကန်းနေတယ်ခင်ဗျားတို့မျက်လုံးတွေကန်းနေတာအဲ့ဒီမိသားစုတွေအဲ့ဒီလိုခင်ဗျားတို့ကအကျုံးယူပဲနဲ့ခလေးကိုအပြစ်တင်တာခင်ဗျားတို့တရားလုံးနဲ့ခင်ဗျားတို့မိသားစုကလူမဟုတ်ဘူးခင်ဗျားတို့မိသားစုကဘောမှာပဲဘာလို့ခလေးတွေစတားနေတာသိနေတာအေးစလေးငါသားတို့မသိတော့မသိမှလည်းကွာအန်ဒီတို့ချင်းနေမှမယ်ဟာဦးလေးတို့ချင်းနေမှမယ်အမားတို့ချင်းနေမှမယ်ချင်းနေပြီးကြည့်ပါမယ်လို့ခင်ဗျားတို့ပြောရင်ဒီကလေးတွေကဒီလိုသွားလိုက်ရင်ဖြစ်မလားအုံတော့မရှိတဲ့ဖွားကြီးခမင်းစားပြီးလူခမင်းစားပြီးလူလိုအတိတရားမရှိတဲ့မိသားစုအဲ့ဒီမိသားစုမန္တလေးတိုင်းမိသားစုခေကောင်းလို့ကျွန်တော်မန္တလေးတိုင်းကိုပြန်ရောက်ခင်ဗျားတို့ဝိုင်းကိုလေချိတ်ပိတ်ပြမယ်ဘောပေါက်လားဟုတ်နော်ခင်ဗျားတို့ပြည်သူတို့ဒုက္ခရောက်အောင်လုပ်တာခင်ဗျားတို့မိသားစုပဲရှိတယ်ဒီလောက်ပဲအမေသားသမီးတွေကျွန်တော်ပြောဆိုတော့မှားရင်သိခံနားလည်းပြီကျွန်တော်အမှန်တိုင်းပဲပြောမှာအမေသားသမီး
ကျွန်တော်ပြောပြမယ်ဒီပဲပြောတာကျွန်တော်ပြန်ပြောပြမယ်စစ်တပ်ကဒီနေ့တတ်တဲ့အလောင်းပို့တယ်အဲ့ဒါဆိုတိုင်းကျွန်တော်ကြုံဘူးတယ်ကျွန်တော်နော်ပြန်မလဲဆိုတော့မနော်ရီလမ်းမှာမနက်အစောကြီးကျွန်တော်ကအဲ့တော့ကျွန်တော်ကားလေးနဲ့62လမ်းအတဲတိုင်းမောင်းသွားတာမနော်ရီလမ်းရောက်တော့နှစ်ခုတွေ့ရတယ်တစ်ခုကအလောင်းတစ်လောင်းအဲ့လောင်းကပိုင်ရှင်မဲ့ညလုံးမှာအကောင်လေးဝေးနေပြီစစ်တပ်ကရဘက်ကိုဆန္ဒပြတဲ့လူတွေကိုပြစ်တက်ပြီးတော့လမ်းပေါ်မှာချသွားတာမျက်မြင်သက်သေတွေပြောတာကတော့62လမ်းပေါ်မှာစစ်ကားပေါ်ဆွဲချသွားတယ်နောက်ထပ်ကိုယ့်ရဲ့ production ဘိုင်းကရဲဘော်တွေသူမိသားစုရှေ့မှာနန်ကြားကိုဓာတ်သေးရည်နဲ့ထိုးပြတယ်မျက်နှာတစ်ဖက်ချမ်းကိုမီးမှုတ်တယ်မီးဘူးနဲ့မှုတ်တာဘာကြောင့်လဲဆို production မှုတ်လို့ဂေးဆိုတဲ့မီးဘူးနဲ့မှုတ်တာအများကြီးကျွန်တော်ကြုံဘူးတယ်ခေါင်းတွေဖြတ်တယ်တိုင်းတွေဆိုက်သွားတယ်ဒါပေမဲ့ကျွန်တော်တို့ကဏ္ဍခွဲရမယ်အဲ့ဒီအကုန်လုံးကိုကျွန်တော်တို့ကရသားပြည်သူကိုပြောတဲ့နေရာမှာစောက်လုံးကန်းနေလာရပါတယ်တော့ပြောလို့မရအောင်စစ်တပ်ရဲ့ရုံမာပုံကိုရသားပြည်သူကလည်းသိတယ်ဒါပေမဲ့ရသားပြည်သူကလည်းဘာလို့လိုချင်လဲဆိုတော့စစ်တပ်ထက်ကောင်းတဲ့သူတို့အလိုလိုက်တဲ့စစ်တပ်ကိုလိုချင်တာပြောရမယ်ဆိုစစ်တပ်ပဲလိုချင်တာအဲ့ဒီအနေထားမှာဟိုနေ့ကတော့စတာလင်ကိစ္စမျိုးဖြစ်တဲ့ဟာကိုဒီတရင်မှုလို့ဘာလို့ကောင်းပြောတာတွေက तू ပြန်ပြီးတော့မန်းလေးကိုပြန်ရောက်ရင်အဲ့ဝိုင်းကိုသိမ့်မယ်လို့ဘောမာလို့သွားပြောလို့မရအောင်လူတွေကအကုန်လုံးကပြေးသွားခြင်းမပြေးသွားမှာကျွန်တော်မြန်မာလူမျိုးတွေကအရင်တည်းကအရင်နေဟိုနော်ရတာမြန်မာဟိုနက်ပြည်ကလာပြီးတော့ရေနမလန်တွေပေးတာတွေကျက်စေသားကဘလိုမျိုးတွေဗျာဒိတ်တွေနဲ့ဘာတွေနဲ့စောက်ဖို့တွေထီးနေရဖို့ဆိုရင်အချင်းချင်းသစ္စာဖောက်ဖို့လဲဝေမလေးသူစော်ကြီးကိုကျုံးလိုက်မယ်လို့ဟမ်ကိစ္စတွေရှုပ်နေတာဟိုအရင်မှာတည်းကနော်ကြောက်စာတွေနော်အပင်းတွေကျင်းစာတွေတိုက်ထားတာတွေနော်ဘယ်ကြောက်စာမဆိုကြည့်လိုက်မိဖုရားဖွားဆောက်လို့ပါဆိုကြည့်လိုက်ကျင်းစာတွေတိုက်ထားတာဟိုမှာမနူဟာတို့ရှိမယ်ပြီးတော့ဟိုနမ်းမတော်မယ်နုအုတ်ကြောင်းအကုန်လုံးကြည့်လိုက်ကျင်းစာတွေအကုန်လုံးကြားထဲမှာနေကြတာမြန်မာတွေရိုင်းလုံးအားကြီးလို့အင်္ဂလိပ်ကလာအုပ်ချုပ်တဲ့အချိန်မှာတော့မှစောက်ရမ်းဒီရိုင်းအုပ်ကိုမနေထိန်းထားတာအခုတည်းဒီကြေးရွာတွေမှာပူဆိုးတယ်ကြေးရွာတွေမှာပူဆိုးတယ်ဒါတွေကရွာတွေမှာဖြစ်တာများတယ်နော်အဲ့တော့ခုနပြောလို့ Starlink ကိစ္စကိုကျွန်တော်ထဲဝင်ထပ်ပြောပြမယ် Starlink ကအင်တာနက်မရတဲ့နေရာမှာသုံးတာဒါပေမဲ့အဲ့ဘန်းက Starlink ပြောရမယ်ဆိုရင် internet router တွေမဟုတ်ဘူးနော် internet သူက satellite ဘန်းအဲ့ဘန်းကပူချိန်များတယ်များတော့အပေါ်ကနေပြီးတော့ drone တွေကထောက်လန်းတဲ့အခါမှာဒါသူနီးပညာရုရှားနီးပညာဒါတရုတ်နီးပညာနဲ့စကားနီးပညာပို့ပြီးတော့ပတ်စံနဲ့သုံးနိုင်တယ်သူကူညီပေးမယ်နိုင်ငံကြီးတွေရှိရဆိုတော့အဲ့မှာထောက်လန်းလိုက်တဲ့အခါမှာအဲ့ဒီအပူကနဲ့ဟာလှမ်းပြီးတော့ scan ပြီးတော့အိမ်နာကို wine dwell လို့ဘာလို့လဲပြစ်တာဒါပေမဲ့တခုကျွန်တော်ပြောပြပေးရစေ Starlink ရှိတဲ့နေရာတိုင်းကိုပြစ်မယ်ဆိုရင်စကိုင်းတကြောလုံးကုန်ပြီစကိုင်းမှာလည်းပါရဲ့ Starlink ငှားစားတယ်နေပြီးတော့ PDF နားကနေရာရင်မှာလည်း Starlink ငှားစားတယ် ID password တနင်္လာ1000တို့2000တို့နဲ့ငှားစားတယ်အကုန်လုံး MOD ကငွေဖြည့်ပေးတဲ့စနစ်နဲ့ Starlink ဝယ်တဲ့လူတွေကို service ပေးပြီးတော့ငွေဖြည့်ပေးတဲ့စနစ်မှာလည်း person နဲ့စားတယ် MOD ကဝယ်တဲ့ Starlink တွေငွေဖြည့်က10သိန်းကျော်တချို့နေရာတွေတောင်းလို့မတက်နိုင်ကြလို့လာစုံစမ်းနေဟာအများကြီးပဲဟုတ်ပြီနော်အဲ့တော့ထားလိုက် Starlink ကိစ္စထားလိုက် Starlink မတိုင်ခင်တည်းကစကားသူနေမြေစိုးမိုးထားတဲ့နေရာတွေမှာဘယ်နားမှာတော့ view ဟာဘယ်နားမှာတော့အရသားကဘယ်လိုမျိုးနေတာဘယ်မှာတော့သူတို့ရဲ့သတင်းပေးသလန်ဘာအမြောက်တွေကဘယ်ကိုပြစ်မယ်ဆိုရင်ဘလောက် ratio နဲ့ပြစ်မယ်ဆိုဘယ်ရွာကိုကျမယ်ဆိုတာနေမြေတိုင်းမှာရှိတယ်ရုပ်စွာအစုံအီးအောင်နေမြေမှာကလေးကသူတို့မြေပုံမူချမ်းနေ
viewer တွေ viewer ပဲဂုံးကနေပြီးတော့ဘယ်လက်နဲ့ပြည့်မယ်ဆို120နဲ့ပြည့်မယ်ဆိုရင် block rate နဲ့ပြည့်မယ်ဆိုဘယ်ကိုရောက်တယ်ဆိုတော့အကုန်လုံး तू ကသတ်မှတ်ပြီးသား point နေတယ်အဲ့တော့အဲ့လို point နေနဲ့အရင်တည်းကသတ်မှတ်ထားတာစကားစ Starling ရှိခြင်းမရှိခြင်းနဲ့ဆိုင်လားဆိုတော့ဓာတ်ရိုက်ကြီးမဆိုင်ရင်တော့မှ Starling ကတော်တော်များများသုံးနေအခုဖြစ်တဲ့ပြဿနာကလည်းခုနရင်းမှုစောက်ဘောကြီးပြောသားလို့မဟုတ် Starling ပေးသုံးတာနဲ့ပြည်သူတွေအကုန်လုံးဒါပေမဲ့ Starling ကိုစီးပွားဖြစ် password ID ပေးပြီးသုံးနေအဆင်မပြေဘူးအဲ့ဒီကိစ္စကိုလာပြောတာအဲ့ဒါကိုသူ့မှာတတ်သိရှိတယ်အဲ့တော့ Starling ကိုဖြုတ်သိမ်းမယ်ပထမအချိန်လည်းမဟုတ်ဒုတိယအချိန်လည်းမဟုတ်တတိယအချိန်လည်းဖြစ်လာပြီဆိုဖြုတ်သိမ်းမယ်ဟုတ်ပါပြီစီကံထုတ်တာလေအဲ့ဒါဆိုရင် Starling ကိုအချိန်ပိုင်းနဲ့ပေးသုံးနေတဲ့ပကဖတွေအချို့အဖွဲ့တွေကကြတော့အဲ့လူတွေကို MOD ကရေးမြူတော့လားကဲဟုတ်ပါပြီရေးယူရထားပါတော့ဘယ်ခုံရုံးမှာရေးယူကြတယ်တိတိကျကျဘယ်နီးဥပဒေတွေကိုအခြေခံပြီးတော့ရေးယူကြတယ်ဟုတ်တယ်နော်ကျွန်တော်ပြောတာနောက်တစ်ချက်ပြောလိုက်အောင်မယ် Starling ကိစ္စနဲ့ပတ်သက်ပြီးတော့ဒါဘုံကျဲနိုင်တဲ့တသွင်သွင်ပြောတာငှက်ကင်အတွက်အလူငွေကောက်ခံပြီးတော့ဘုံသွားတဲ့ fundraiser တွေကိုကြတော့ပိုင်တို့ဘာကိုကြတော့ဒီရေးမှုကဘာလို့မဆဲရတာလဲမေလို့တွေသူ့အမိကိုနေကို့အမိသူ့အမိလှုပ်ထားလို့ပေါ့အဲ့တော့တခုဖြစ်မယ်ဆိုရင်သူတို့ကိုပြန်ပြီးတော့ပြောတယ်ပြည်သူကဘောမတမိသားစုလုံးဘာလို့ပြစ်မယ်ညာလို့ပြစ်မယ်အဲ့မှာပြောတာနှစ်ချက်ရှိတယ် academy ပေးမယ်ဆိုပြီးပြောသွားတယ်နော်တခုကကြတော့ဗာလဲဟိုနားဟိုမဖြစ်နေလားဘာလားပြန်ဟိုဗာလဲမပြောနေလားဘာလားမသိပါဘူးအဲ့လိုကတစ်ချက်ရနောက်တစ်ချက်ကကြတော့အေယုံမီရှိုးပြစ်မယ်ဆိုတာဒါတော့ကျွန်တော်အကုန်လုံးနားထောင်တဲ့အခါမှာဒုတိယတစ်ချက်ကတော့ရေးရေးလေးပါတယ်ဘယ်လိုပြောလိုက်လဲတော့မသိဘူးဒါပေမဲ့အကုန်လုံးလှည့်ပြီးပြန်တဲ့အချိန်မှာပြောတာရယ်ပြီးတော့ကျွန်တော်ပြီးခဲ့တဲ့ reaction မှာပြောပါတယ်ဒီစကားကိုသွားပြောတဲ့အခါမှာရုံးမိုင်းနဲ့ပဲသွားတဲ့လေကဲဟုတ်ပြီအဲ့ဒါဆိုရုံးမိုင်းနဲ့သွားတဲ့နေဆိုကို0တွေကိုမြအောင်ခင်ဗျာဘယ်ရုံးမိုင်းကိုပြောတာလဲအဲ့ဒါဆိုကြကြလက်ကြပြောမယ်မင်းတို့လွင်ကိုလက်တို့ဒါအခုဟိုတလောမှခန့်သွားတယ်ပြည်သေးရေးဒုဝင်ကြီးအမြဲတမ်းအတွင်းဝင်ကျော်နီတို့ရဲတပ်ဖွဲ့ဖွဲ့လာတယ်ဆိုကွာအဲ့ရဲတပ်ဖွဲ့နဲ့သွားလေပြည်သေးရေးကနေပြီးတော့သွားရဲတပ်ဖွဲ့ကသွားဖမ်းဒါမှမဟုတ်ရဲတပ်ဖွဲ့ကစာဖို့စင်ကောစာဖို့စင်ကောစာပို့ရဲ့ဟာကိုရုံးကနေပြီးတော့ NUG တရားရုံးဘယ်ရုံးကနေပြီးတော့ရှင်းပါလဲခေါ်ရှင်းလေကဲဟုတ်ပြီဒီဟာကိုသိမ်းပါလားမသိမ်းမဲနဲ့ငွေတန်နဲ့ရွေးမှာလားတက်တရားပါရှိရတယ်သူ့မှာခုခံခြေပခွင့်ရှိရမယ်လေပြည်သူကညလက်နဲ့ကြီးတကားကားနဲ့ဒါကိုသိမ်းနေကျွန်တော်မှတက်တယ်ရှိရသွားလို့မရဘူးဝေတရားနှောက်ယှက်မှုတွေပါသွားပြောလို့မရအောင်အဲ့ဒါဆိုရင်ပြည်သူကပိုင်တဲ့ကျူးလွန်မှုနဲ့ပြန်ဆွဲဝင်ရှိရပြည်သူအနေနဲ့ဘယ်မှာလဲ brand ဘယ်မှာလဲစင်ခေါ်တာမရှိပဲ brand မရှိပဲအိမ်ဝိုင်းနဲ့ဝင်ခွင့်မရှိဘူးအဲ့ဒါတွေကစနစ်နဲ့သွားစနစ်မရှိဘဲနဲ့ဖြဲလဲဒီလိုကြီးသွားလို့မရဘူးအဲ့ဒါဆိုရင်မင်းလက်ထဲမှာတနက်ကင်ငါလက်ထဲမှာဓားကင်မယ်ဆိုရင်တနက်ကင်နဲ့ဘက်ကမှန်နေမှာပဲမြဲတနက်ချင်းကင်တာတူရင်တော့ဒါညှိလို့ရတယ်အဲ့လိုနေထားရပဲလေဒါအခုကဖြစ်တာကနီးစနစ်မှာလို့သွားရှင်းတယ် PDF ပါအမှားဖြစ်တာပြောရမယ်စနစ်မှားတာစနစ်မှားတော့ PDF ပါအမှားဖြစ်သွားတယ်စနစ်မှားပြီးလွတ်တာ哦ဘာကြောင့်လဲဆိုတော့စဉ်းစားကြည့်လိုက်လေအိမ်မှာငါအကျွေး9000ရတယ်ရှိတယ်အဲ့တော့မင်းသွားကွာအိမ်ရှင်မသွားဆဲအကျွေးမရမချင်းကိုလွတ်လိုက်တဲ့လူကသွားဆဲတယ်ဆဲတော့ဆဲမှုနဲ့တိတ်ခါကြတယ်ပေါ့ဗျာဒါအိမ်တွေထိပါတယ်ဘာညာပေါ့ဗျာအဲ့လိုနဲ့ဟိုကပြန်ပြီးတရားဆွဲလိုက်တော့ကိုလွတ်လိုက်တဲ့လူကအဖက်ခံအောင်အဲ့ကိုပတ်စံပြန်ရွေးအောင်ပြန်ရွေးပြီးအဲ့လူကိုသွားပြီးမင်းစောက်သုံးမကြောက်တော့သွားပြောလို့မရဘူးဘာကြောင့်လဲဆိုကိုစနစ်မှားတာလွတ်လိုက်ကြတဲ့ဒီမှာစာချုပ်ဒီမှာလက်ပွေအဲ့တော့ကျွန်တော်မှတိုင်လာပြီအဲ့တော့ဒီစကန်နေပြီးတော့ဒါနဲ့ညီလူညီများရှိတဲ့ပစ္စည်းကိုသိမ်းဖို့အတွက်စာထုတ်ပေးလိုက်တယ်ရဲလဲပါလာတယ်
ကျွန်တော်တို့ဝင်မယ်ဒီလိုဖြစ်ရမယ်နိအခုအနေထားကြီးကအရက်သားဆက်ဆံကြီးစောက်ပြတ်တာတက်ကြတယ်ထွက်ရှင်းတဲ့ရင်းမှုကိုယ်တိုင်ကလည်းဒီလူဟာဒီမိသားစုကဘောမလို့သွားပြောသေးတာဘယ်မှာလဲတက်သေးဒလန်လို့သွားပြောသေးတာဘယ်မှာလဲတက်သေးပြီးတော့အဲ့နေရက်ဝင်မှာအဲ့မိသားစုတစ်ခုတည်းစတာလင်သုံးနေရတယ်မဟုတ်အများကြီးသုံးနေကြတာဒီမိသားစုတစ်ခုတည်းကိုကွက်ပြီးသွားပြောလိုက်တော့အဲ့ထွက်ရှင်းတဲ့တရင်မှုပါစောက်ဘောဖြစ်တော့ပြောသဘောပေါက်တယ်နော်စောက်ဘောဖြစ်တော့ပြီးတော့ရန်သူလူတော်မှကိုလူဖြစ်အောင်စီးရုံနေတဲ့အချိန်မှာအရသားပြည်သူကိုသွားပြီးတော့ဘောမတော့ငါ့ကိုပြန်လာရင်နေတို့အိမ်သိမ်းမှာဆိုကဲဟုတ်ပါပြီသူပြောရတဲ့မှာဘသူကတော့သူ့ရင်းမှုပြောလဲမသိဘူးငါပြည်တော်ပြန်ဝင်ရင်ပေါ့မန္တလေးကိုပြည်တော်ပြန်ဝင်နေတို့အိမ်ကငါချိတ်ပိတ်မှာဆိုတော့ဒါဆိုဒီဘဲကနေပြောနေတာသူ့ရင်းမှုဆိုပြီးတင်လာရင်းမှုကိုယ်တိုင်ထွက်ရှင်းပြီဆိုဒီဘဲကနေပြောရင်းမှုတော့မဟုတ်တော့ဘူးထင်တယ်အဲ့တော့ပြောမယ်ဆိုရင်ဒီအောက်က PDF တွေနဲ့အောင်ဆက်သက်မှုရှိလာအောင်မသိဘူး PDF အလိုင်းကိုထပ်လာတယ်ကျွန်တော်ရသားစကားနဲ့ပြောရမယ်ဘယ်ဆောက်ဖို့လဲမသိဘူးဗျာအဲ့တော့ကျွန်တော်တို့ကကိုဘက်ကတော်လိုင်းရဲဘော်ဒီထက်ပိုပြီးပြေဝစေချင်တာလောတွေကိုလည်းသိတယ်လေဥမာရဲဘော်ကသွားပြီးဟိုဘက်ကမိန်းကလေးကိုသွားဖမ်းခွင့်မရှိဘူးဆိုလိုက်ရအောင်လုပ်ခွင့်မရှိဘူးလှုပ်ချင်ရဲမေလို့ရဲဘော်ယောက်ျားလေးတွေတော့သွားပြီးတော့ဖမ်းခွင့်ရှိတယ်မိန်းကလေးနဲ့ယောက်ျားလေးတော့မှတူတူသွားပြီးတော့ထေတုံးခတ်ထားခွင့်မရှိဘူးလင်မယားပဲဆိုတဲ့စကားနော်အဲ့လိုမျိုးကြီးကွဲတယ်အများကြီးအဲ့တော့ထွေထူးပြောပြရရင်တစ်ချက်စောက်ဘောတွေများနေတယ်အပေါ်မှာဥဆောင်နေကောင်းနေတာဘာကြောင့်လဲဆိုတော့ခုနပြောသလိုပဲရန်သူလူတော်ကိုလူဖြစ်ဖို့စီးရုံနေတဲ့အချိန်မှာရသားပြည်သူအဲ့လိုမျိုးသွားပြောတာပြည်သူနဲ့လက်နက်ကိုင်ကိုပြည်သူ့ကာကွယ်တပ်ဖွဲ့ကြီးကစိတ်ဝမ်းကွဲသွားစေတယ် COC မှာတပ်ပေါင်းစုတော်မတိဆောက်နိုင်သေးခင်ရသားနဲ့သာစိတ်ဝမ်းကွဲရင်ဒီဒေါ်လာကြီးကသွားပြီပေါ့ကျွန်တော်ပြောတာဟုတ်လားအဲ့တော့ထားလိုက်ပါဒါလေးနော်ကိုဘက်ကလူတွေဒီထက်ပိုပြီးပြေးသွားဖို့လိုပါတယ်ဒါပေမဲ့ဒီတဲက PDF ညီတွေညီမတွေရတယ်ပြောပါတယ်ဒါသူအမားကိုပိုပြီးအကောင်းဆုံးဖြစ်အောင်လုပ်မယ်ကောင်းပါရဲ့ဒီလိုဟာလေးအဖြူသဘောဆောက်တာပေါ့နော်ဟိုဘက်ကနေလည်းပြောမယ်ဆိုဖွားကြီးကလည်းဇယိုက်တော်တော်ကျန်းတာတွေ့ရတယ်အဲ့တော့ဒါလည်းရသားပြည်သူတွေအနေနဲ့အဲ့လိုမျိုးကြီးပညာမဲ့ကြီးရန်ကားတာမျိုးတော့မဖြစ်သင့်ဘူးလာပြီးတော့ဒီလိုမျိုးခေါ်တယ်ဆိုရင်တော့ဒါဒီလိုပေါ့ဘယ်လိုဖြည့်ရှင်းလဲဟိုဘက်ကတတ်သိရှိရဆိုလို့ကိုဘက်ကပြန်ဖြည့်ရှင်းပေါ့ဒါပေမဲ့ယုံလိုက်ဖို့ကြောက်တယ်ဆိုကြတဲ့ဟိုကကျွန်တော်ပြီးခဲ့ reaction မှာလို့ပဲအဲ့ယုံကလည်းတခုခုမှားနေတယ်ဒီမှာတွေ့ရတိုင်းပဲရင်းမှုဆိုတဲ့ကောင်ကဒီလိုမျိုးကြီးပြောနေဆိုဒါကြီးက software ဖြစ်နေပြီလေကျွန်တော်တို့အဲ့ယုံလိုက်သွားမယ်ဆိုရင် RPG လောက်ထမ်းသွားအောင်တနက်တော်ကျွန်တော်ထမ်းသွားအောင် RPG လောက်နဲ့စောက်ကျိုးမပြီးတခါထုဝင်နဲ့ထုချလိုက်မှာပေါ့လောက်ပါမယ်เนาะအဲ့တော့ဒါကတော့ခုနပြောတဲ့ဟာ chapter 2เนาะဘာဆက်ပြုတ်လဲဆိုတော့ဒါစာရီရောထုတ်နေတယ်ဘယ်လိုတရားရေးယူပါကျွန်တော်ထင်မှဒါလည်း fake မှာဘယ်လိုမှရေးယူမှလည်းမဟုတ်ပါဘူးเนาะအရာသားပြည်သူနဲ့ပြန်ညှိပေါ့ဒါကြီးကအော်တောင်းနေဖြစ်တယ်ဆိုတော့အဆက်တော့ကွဲတာပေါ့เนาะဘလို့အဆက်ကွဲလဲ9နှစ်ရှိပြီအခုထိမင်းတို့ကစီးစနစ်မရှိသေးဘူးလားစစ်ပုံမကြသေးဘူးလားလမ်းလျှောက်တာအစစကားပြောတာအစကိုကလမ်းနဲ့ကင်ထားရင်ကိုထက်ဒီဘာလမ်းနဲ့မှမကင်တဲ့ပြည်သူကိုဒီလိုမျိုးဆက်ဆံလို့မရဘူးကိုကပုံမြင်လာရင်ပို့ပြီးတော့ရှော့ရမယ်အနေထားရင်ငါနဲ့ချီပြီးမတွေ့ရသေးတော့ဒါဆောက်ချက်တော့ကွဲတာပေါ့နော် MG အနေနဲ့ဆောက်ချက်ထပ်ကွဲတာပေါ့ပြီးတော့ခုနပြောတဲ့ကောင်ငှက်ကေကွဲတဲ့ပတ်စံလေးကိုဘုံလိုက်တဲ့ကောင်တွေကြတော့ဘာမှမပြောရဘူးအဲ့တော့ပြန်ပြောလိုက်မယ်မင်းထမင်းစားရဟုတ်ရလားခုနပြောထမင်းရောတေချာစားရလားဒီမှာတော့ရှောက်ပြောနေကျွန်တော်ကပြောချင်တာပဲထမင်းစားမစားနဲ့မဆိုင်ဘူးနော်ခြားနိုင်ငံတွေပါမို့စားတယ်နွားနို့တောက်တယ်အများကြီးတည်ထွင်ပြနိုင်တယ်ဒီလိုကောင်မျိုးကတော့ထမင်းပဲစားစားပါမို့ပဲစားစားဒိန်ငဲပဲစားစားဘာပဲမျိုးစွတ်စွတ်အသက်ကြီးပြီးတော့အချိန်စီးလာမယ်ကောင်မျိုးမဟုတ်ဘူးနော်အဲ့လိုကောင်မျိုးအဲ့လိုပဲပြောလိုက်မယ်နော်ဒီကောင်ကတဆောက်ဆောက်နဲ့ပြောတယ်ဆိုတော့အဲ့လိုကောင်မျိုးကြီးစောက်ဘောကြီးတွေကိုများများနှိမ်နေမိရမယ်โอเคIB ကြိတ်လိုက်ပြီနော်တကွပြီးတော့ဒိန်းအောင်ရုပ်ရှင်ကားတွေမရရတာဘသူတွေကြောက်နေလဲ Oh my god ဒိန်းအောင်ရုပ်ရှင်ကားတွေမရရတော့ဘသူတွေကြောက်နေနားထောင်ကြည့်အောင်ဇကားကြီးရတယ်ဟိုဇကားကြီးရတယ်ပြောနော်ခင်းလိုင်းကြောင်လားကျွန်တော်နားထောင်ကြည့်အောင်နော်ပါတဲ့ရုပ်ရှင်ကားကိုရုပ်တင်တဲ့အခါလူလာမကြည့်ရင်မေတ္တာလို့ယူမလားဆိုတော့ပရိုဒူဆာတွေလိုက်ကြတာလည်းရှိတယ်။ဘယ်လို
ကားရိုက်ခေါ်မလဲဘယ်သူပွဲလာမလဲစောင့်ရတဲ့အနေအထားဖြစ်ဥပမာလည်းကျွန်တော်လည်းပုံဝင်နေရိုးသားပဲပြောတစ်ဖက်ကမငိုင်းတစ်ဖက်ကလည်းဝါနေတယ်ဒီလိုနှစ်ဖက်တည်းရှိတယ်အဲ့တော့ဟိုဘက်ကလည်းမငောင်းဒီဘက်ကလည်းမငောင်းဟိုဘက်ကလည်းမရဲအောင်ဒီဘက်ကမှလည်းမရဲအောင်အဲ့ဒါပေါ့ကြားတဲ့ငုတ်တုံးမိတယ်โอเคဒီလောက်တော့ရပြီတော့အများကြီးဒီကောင်းရဲ့ final မရှိချင်ဘူးကျွန်တော်ရိုက်ကူးရေးအချိန်ကလည်းကြားလာပြီဒိန်းတောင်တို့ဒီလိုမျိုးဖြစ်တယ်ဆိုတာရုပ်ရှင်ကားလည်းမရရဘာလို့ကြောင့်လဲဆိုတော့ကျွန်တော်ပြောမယ်ရက်တီချက်မမှန်လို့ပဲဒီချက်ကျွန်တော်တို့ကတရားမှုနဲ့မတရားမှုကြားမှာလူတွေဆိုတာအမြဲတမ်းနေထိုင်ရတာတရားမှုတွေရောမတရားမှုတွေနဲ့ရောကျွန်တော်ရှင်တွဲနေထိုင်ရတာခိုင်ကြရင်ကျွန်တော်တိတ်တိတ်ကလေးမတရားမှုတွေခံရရှိတယ်ဒါပေမဲ့ကျွန်တော်က skip လိုက်ကြတယ်ဒီလောက်မတရားမှုလောက်ပြင်းပြေပါမယ်ကွာဒါမတရားမှုကြီးကြီးလာတဲ့ခါကျရင်ကျွန်တော်တို့အကူကြီးလိုက်တောင်းတဲ့ကြတယ်ဒါမတရားမှုကြီးမနိုင်တော့တဲ့အချိန်ကျရင်ကျွန်တော်တို့ကစစ်ကူတွေခေါ်ရတယ်တရားရေးရမယ်ဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ဒါပေမဲ့မြန်မာပြည်မှာမွေးရတော်တော်ဝမ်းနေဖို့ကောင်းတယ်ဗျာမတရားမှုတွေအများများတယ်ငယ်စဉ်ကတည်းကမတရားမှုအများပြောခွင့်မရဘူးစိုးခွင့်မရဘူးထင်ကြီးပေးခွင့်မရှိဘူးတီထွင်မှုမရှိဘူးကိုတစ်ခုကိုလှုပ်လိုက်ရင်အဖြစ်တင်မဲ့အတိုင်းဝိုင်းရအများကြီးပဲအဲ့ဒီအနေထားမှာကျွန်တော်ကငယ်စဉ်တောင်ကြီးကလေးပေါ်တယ်မတရားမှုနဲ့ပဲရှင်တွဲနေထိုင်ရတယ်ကျွန်တော်တခုပြောပြမယ်ကျွန်တော်ဒူဘိုင်းကိုရောက်တော့အဲ့မှာအလုပ်လုပ်တော့ကျွန်တော်ဘိုင်းအနီးပေါ့ဗျာဓာတ်မောက်ပေါ့တော့မစားတယ်မစားတဲ့ခါမှာကျွန်တော်မှားလိုက်တယ်မက်ဒွန်ဘိုင်းအနီးတရန်နေနဲ့တွေ့ရင်တော့85တရန်တော့ရှိမှာပေါ့မက်ဒွန်ဘိုင်းအနီးကိုမှကျွန်တော်ဒါဟိုပူစီနန်ပေါ့ကျွန်တော်ခေါ်ဒါပူစီနန်ဆိုတာဒါဟိုပေါ့မင်းပေါ့နော်ဒါမင်းဆိုတာဘာလဲဆိုဒါပဲမင်းဆိုပူစီနန်အဲ့နဲ့ဘိုင်ယန်နီနဲ့မတ်ဒွန်ဘိုင်ယန်နီကိုကျွန်တော်မှားလိုက်တာအဲ့မှာပိန်းလည်းရောက်လာပြီဘိုင်ယန်နီလည်းရောက်လာပြီအသားဟင်းကမရောက်လာတော့ကျွန်တော်မစောင့်နေဟာတိုင်းလည်းမချောင်ဘီဝိုင်းနေစားနေအဲ့တော့ကျွန်တော်မေးတယ်ကျွန်တော်မှားတာModern biryani. Where's my modern dish? Modern curry. ပြောလိုက်တဲ့အခါမှာ under the rice တဲ့သူကကလားတာတယ်ပြောတယ်ကျွန်တော်ကဒီ biryani ဓမ္မောက်ဆန်ကိုကျွန်တော်မားကြည့်လိုက်တဲ့အခါမှာအောက်မှာအသားလုံးနေဟာတမျိုးပဲဟာရန်ကုန်မှာဆိုရင်တော့အသားတွေကိုအပေါ်မှာထဲနေအောင်တင်တာကြက်ပေါင်ဆိုလဲကြက်ပေါင်ဟုတ်လားအစုံတင်တာဒါပေမဲ့ဒါကြီးကျတော့ဘယ်လိုကြီးလဲပေါ့စားလိုက်တော့စားပြီးတဲ့အခါမှာအမကျွန်တော်အဲ့ရအစ္စလမ်ဒီကိုမေးတော့မဟုတ်ဘူးတဲ့ဥပမာသမင်းအောင်မှာအဲ့ရလောက်တာသူတို့ရင်ချင်းမှုတဲ့သူတို့ရဲ့စီကံသူတို့ရဲ့အာကုသို့တတ်တဲ့ကချာဘယ်လိုမျိုးလဲဆိုတော့မင်းနဲ့မင်းတကယ်ကြီးတူတူသမင်းစားတယ်သူ့မှာကြက်သား2တုံးပါတယ်မင်းမလည်းကြက်သား2တုံးပဲဒါပေမဲ့သူ့ကြက်သား2တုံးကမင်းထက်ကြီးနေမင်းမအာကုသို့စေဝင်ပြီအဲ့တော့အသားတွေကိုမမြင်အောင်လို့ထမြောက်မှာမြုပ်တယ်အဲ့တော့မင်းအောက်ကအသားကိုမြက်မင်းဖွက်ပြီးစားခြင်းဖြစ်အာကုသို့စေကိုဖျောက်လိုက်တယ်ဘဝင်တော့တိတ်မကြောက်ဒါပေမဲ့စောက်ရမ်းမိုက်တယ်ဟုတ်ပြီနော်စောက်ရမ်းမိုက်တယ်အဲ့မှာကျွန်တော်တို့ကမနာလိုစိတ်တွေမျက်စိရစိတ်တွေကျွန်တော်မရှိတော့ဒါသူတို့ဟင်းပွဲတပွဲပေါ်မှာသူတို့ထည့်လိုက်တဲ့ knowledge တခုဆောင်ရမ်းမိုက်တဲ့ culture တခုအဲ့တော့ကျွန်တော်ကတရားမှုတွေမတရားမှုတွေပဲကျွန်တော်နေရထားပါဘူးဗျာဒိန်းတော်တို့ကဘယ်လိုဖြစ်လဲဆိုတော့ခုနလိုပဲအသားဟင်းကြီးစားခြင်းလို့စားကစားကိုမျက်နှာသွားလုပ်တယ်အမေစုခေတ်မှာသူ့ကိုလည်းအများကြီးအဆင်ပြေခဲ့တာပဲဒါပေမဲ့စားကစားကိုရွေးချယ်သွားတယ်အဲ့ဒီအနေထားမှာခင်ဗျာစဉ်းစားကြည့်လေမေစုခေတ်မှာလည်းအမေစုကိုမနေတဲ့ကောင်တွေကစားကစားရဲ့အချိန်မှာစားကစားကိုလာမရတော့တူကိုတတိထားပါမယ်ဒီကောင်ကတာပေါင်းညာစားပဲ
ပြောမယ်ဆိုရင်ကျွန်တော်တို့တော်လိုင်းလုပ်နေဟန်ငိမ့်ဦးတို့ကျွန်တော်တောက်လျှောက်ဟို2020 2023မှာကျွန်တော်အလင်းဝင်ဖို့တသွင်သွင်ပြောတယ်ခုလည်း YouTube ချုပ် comment တွေမှာတွေ့ပါတယ်အလင်းဝင်ပါတိုင်းပြည်တိုးတက်ရေးအတွက်တူတူလုပ်ကြမယ်ကျွန်တော်တို့ကစိတ်ခိုင်တယ်အလင်းလည်းမဝင်ဘူးခိုးပြီးလည်းသွားမတွေ့ဘူးခိုးပြီးလည်းမစစ်မပို့ဘူးခိုးပြီးမစစ်ဖို့ခိုးကြီးသွားပို့တဲ့အကောင်တွေရှိတယ်လက်သုံးချောင်းထောင်ပြီးဆရာကြီးရှိသေးတယ်အများကြီးရှိသေးတယ်အဲ့တော့လို့မျိုးကျွန်တော်ကမလုပ်ဘူးကျွန်တော်တို့ကရှင်းရှင်းလေးပဲတရားမှုနဲ့မတရားမှုမှာကျွန်တော်ကမတရားတာကျွန်တော်ပြောချင်တယ်ခင်ဗျားလက်ခံလားခင်ဗျားလက်ခံရင်ခင်ဗျားတို့တိဆောက်ထားတဲ့ရန်နေရာကြီးအဖွဲ့စည်းပုံအောင်မှကျွန်တော်နေမယ်ဒါပေမဲ့ကျွန်တော်ကမတရားတာကိုတော့ကျွန်တော်မတရားတာကျွန်တော်ပြောချင်တယ်မတရားတာယူကျွန်တော်တွေးလိုက်ရလို့ကျွန်တော်မပြောပြရင်အိတ်ကောင်းခြင်းလည်းမအိတ်အောင်စားကောင်းခြင်းလည်းမစားအောင်ပြောချင်တယ်လေမတရားတာယူကျွန်တော်ကြည့်ပြီးတော့ဟာခင်ဗျားမတရားကလောက်တာကြီးစောက်ရမိုက်တာပဲဗျာတစ်ဖက်သားကြီးနာကျင်သွားတာကြီးကခင်ဗျားလောက်ချက်ကြီးအမိုက်တယ်ခင်ဗျားကိုကျွန်တော်အတူယူရမယ်ဆိုပြီးကျွန်တော်မှမရှိဘူးဗျာငယ်က၄တန်းလောက်မှာကျွန်တော်တို့ကအရက်ကပုံမှန်အရက်ပဲဒါပေမဲ့အဲ့ဒီထဲမှာ super natural ဆောင်းရမ်းအရက်ရှိတဲ့ကောင်တစ်ကောင်ပါလာအဲ့ကောင်အကုန်လုံးအနိုင်လိုက်ပတ်ကျင်လာကျွန်တော်လည်းအထိုးခံကျော်ငယ်ရင်းလည်းအထိုးခံဒါပေမဲ့ကျွန်တော်အထိုးခံကျွန်တော်မတရားမှုခံရတယ်ဗျာအိမ်ကလည်းကျွန်တော်ပြောတာမေးရမဖြစ်လာနဲ့တော့ရံဖြစ်လာမျိုးကိုရိုင်းပါဆိုကျွန်တော်မပြောရဘူးအိမ်လည်းအဲ့တော့ကျွန်တော်တိတ်တိတ်လေးနိုင်ချင်းခံရတယ်မတရားမှုနဲ့ကျွန်တော်ရှင်တွဲနေရတာပေါ့အဲ့မှာကျွန်တော်တကယ်ချင်းကကျွန်တော်နဲ့အဲ့နှစ်မှာအတန်းသွားတူတယ်ဝင်းထဲမှာလည်းတူတူစော့ကစားပေါ်ကစားပဲဖြစ်တယ်ကျွန်တော်အရန်ခင်ရတယ်တကယ်ချင်းအဲ့ကောင်ကကျွန်တော်အတန်းကိုရောက်လာတဲ့အခါမှာခုနရက်ရှိရှိနဲ့ကောင်ကအဲ့ကောင်နိုင်ကျင်ပြီးတော့ထိုးချလိုက်ပါထိုးချလိုက်တော့ကျွန်တော်တကယ်ငိုတာပေါ့ဗျာသူလည်းမတရားမှုကိုသူကခံရတာပဲအဲ့ဒီချိန်ကြတော့ဗျာအမေလေးကျွန်တော်မှတတိရှိလာပြီကျွန်တော်တငယ်ချင်းကိုမတရားလုပ်တဲ့ကောင်ဆိုပြီးကျွန်တော်ခုံမော်တက်ပြီးတော့မျက်နှာကြီးကိုထိုးချပလိုက်တာအောက်ကောင်ဖြဲကနေမဲ့အခုထိကျွန်တော်နိုင်လည်းမကြည့်ဘူးမော်တော်မကြည့်ဘူးဘာလဲဆိုကျွန်တော်စိတ်တွေကကိုယ်တိုင်မတရားမှုကိုခံနိုင်ရင်တော့ကျွန်တော်တိတ်တိတ်လေးနေပေးမယ်ကိုယ့်ရှိမှမတရားမှုလုပ်ရင်တော့ကျွန်တော်တို့ကမတရားခံရတဲ့လူမျိုးဖြစ်ပြီလေဗျာမတရားမှုလုပ်နေကောင်တကောင်တည်းလေကျွန်တော်ကြိတ်မှာဟောလူညီဖို့ပဲလို့တယ်အခုကဖြစ်နေပြန်တာလူမညီတာစောက်ဘောတွေဥဆောင်နေလို့လူငယ်တွေကလူညီတဲ့ဒါပေမဲ့ကျင်းညီနောင်လို့ကိုစောက်ဘောကခေါ်သွားလိုက်ဒီစောက်ဘောကခေါ်သွားလိုက်အဲ့စောက်ဘောက brain wash တွေပေးလိုက်ဒီစောက်ဘောက lecture တွေပေးလိုက်ဒီစောက်ဘောက force ဆုပ်ကြီးတွေပြောလိုက်ဒီစောက်ဘောကဘာကူညီမယ်ပြောလိုက်တဲ့လူငယ်တွေအကုန်လုံးကွဲကုန်ပြီးတော့အဲ့စောက်ဘောတွေရဲ့ဒီတော်လိုင်းရဲ့ပေါ်ဘယ်လိုမျိုးဂုတ်သွေးဆုံမယ်ဘယ်လိုမျိုးအမျက်ထုတ်မယ်အဲ့နောက်တွေအကုန်လုံးလိုက်ကြသွားတာအဲ့တော့ဒီနေ့ကျွန်တော်ညီကိုစုံပြစ်တယ်ကျွန်တော်အိမ်မှာမနေ့ကကျွန်တော်လှူထားတဲ့မဲသား 3kg မဲသားတွေကဟိုမဲသားတွေကပူတာပေါ့ 3kg ကိုကျွန်တော်ချက်ထားတော့အဲ့မှာသူလာစားကြစားနဲ့တော်လိုင်းဒစ်လည်နေတဲ့အကြောင်းတွေပြောကြတယ်အကုန်လုံးကကွန်မန်ဒိုတင်တဲ့စိတ်နေကြီးပဲကွန်မန်ဒိုတင်တဲ့မှုကောင်ပါသေးတယ်အကုန်လုံးမှစားကြတာကျွန်တော်ဒီကောင်တွေနဲ့ဒီတိုက်ပွဲတွေထဲမှာဒီတော်လိုင်းနဲ့မတီးကျွန်းခဲ့တာ9နှစ်တည်းဝင်လာပြီအကုန်လုံးစကားပြောကြတယ်ကျွန်တော်အေးလူပါပဲကျွန်တော်သူတို့အကိုဆိုတော့သူပြောပဲကျွန်တော်နားထောင်ပါတယ်ကျွန်တော် good listener ပါအဖြစ်မှာကျွန်တော်ဒီမှာမှကျွန်တော်ပြောနေရတယ်ဘာကြောင့်ပြောနေရလဲကျွန်တော်ကြီးစုသူများရဆိုရင်ရဲဘော်တွေအတွက်ကိုကျွန်တော်အတွက်ဒီຢာလေးခင်ဗျားတို့ကြည့်တယ်ဆိုရင်ရဲဘော်တွေအတွက်စံအိမ်လည်းဖြစ်တယ်စီလည်းဖြစ်တယ်လာတိုင်းရပြီးခဲ့တဲ့လကျွန်တော်8သိန်းကျော် viewer ရှိတယ်ပြီးသွားရင် watch hour 3,200ကျော်တယ်အဲ့တော့ပြီးခဲ့တဲ့လကတက်ကကိုဖုန်းဆက်ကျေးဇူးတင်ပါတယ်ကျွန်တော်တို့ကူညီပေးတဲ့အတွက်ကျေးဇူးတင်ပါတယ် okay ကျွန်တော်လည်းကျေးဇူးတင်ပါတယ်ကူညီရတာပြောတယ်လေဒီမှာဆိုညအခုမှတနာကြီးခွဲပြီတနာကြီး39ရှိပြီကျွန်တော်မှပြောနေတော့မယ်အလုပ်လုပ်နေတော့မယ်အဲ့တော့ခုနပြောလို့ဒိန်းတောင်ကျုပ်ရှင်စကားတွေဘာလို့မရက်ရလဲဆိုတော့မြက်ဘောသွားမှလို့အေးဘောမတဲ့အတိုင်းဝိုင်းရတယ်ဟာဒီကောင်ကြီးဘောလာမှမှန်ပြီမေစုတော့ကလည်းမေစုအမေစုနဲ့ဖားရပြီးတော့ဘောလာမှပြန်ပြီအဲ့တော့ဒီကောင်ကတစ်ချိန်ကြလို့တယောက်ယောက်အာနာရသွားတယ်ကောင်အိမ်နောက်လိုက်သွားမှာပြီးတော့အခုဒီကောင်ကိုအနီးဘက်ကလည်းတော်တော်မုန်းတီးနေတယ်အဲ့တော့ငါတို့ဒီကောင်ခေါ်သုံးလိုက်လဲငါတို့ကာရီရိုက်သမျှအရှိမဝက်ကွယ်လဲရှုံးနေတယ်
ဒါပေမဲ့ရှုံးတာကိုခံတာအောင်လို့နောက်ကစပွန်ဆာတွေနော်အဲ့ဟိုလူကြီးဆိုတဲ့ကောင်တွေကပတ်စံတွေဖာထေးနေလို့ငါ့ကိုနည်းနည်းလေးတတ်တာနေတာဒီလိုကောင်ရိုင်းလိုက်ရင်တော့တပြားမှတော့ရမှာမဟုတ်တော့ဆိုပြီးတော့နော်ကျင်ဖယ်ရင်းနဲ့ဖင်ကျဲခံရတာပေါ့ဗျာနော်အဲ့တော့ဒိန်းတောင်ရုပ်ရှင်ဇာတ်ကားတွေမဲရဘသူကြောင့်လဲဆိုဒိန်းတောင်ကြောင့်ပါဟိုဘက်ကလည်းမငေါ့ဒီဘက်ကလည်းမငေါ့ဆိုတာတတိမမှန်လို့ပါနော်နှစ်ဖက်ခွာရလို့ဒါဖင်ပြဲတဲ့ဇလန်းပါပဲအဲ့တော့ဒိန်းတောင်ကြီးမင်းကတော့လစ်ပြီးအေးစကားပဲပြောကြတယ်မြတ်မင်းစောက်ခဲ့တဲ့ဖျားတွေမှာမင်းပတ်ရှိခိုးပြီးဆူတောင်းကျွန်တော်ဗာများမလို့လဲလို့မြတ်မင်းဖျားစောက်ပြီးတော့အတိညာကမင်းဟိုအမားမှန်သိတဲ့ကလေးတယောက်ရဲ့ညံတော့မရှိဘူးဆိုရင်တော့မင်းတည်ခဲ့တဲ့ဖျားတွေကမင်းကိုပြန်ပြီးတော့နော်မင်းကောင်းနော်ခောက်လိုက်မယ်နော်ဟဲ့အောင်ဒိန်းတော်မင်းဖျားကြီးတည်ပြီးတော့ဘယ်ဟာဓမ္မလဲဘယ်ဟာအဓမ္မလဲဘယ်ဟာတရားတာလဲဘယ်ဟာမတရားလဲမင်းနားမလဲဘူးလားမင်းမတရားတာကိုတွေ့ရင်တော့မှနည်းနည်းလေးမင်းမလုံနိုင်တဲ့အချိန်မှာရှိရင်တော့မှမင်းကမင်းငြိမ်ငြိမ်လေးနေလိုက်ပါဘာဖြစ်လို့မတရားတဲ့ဘက်ကိုမင်းသွားပြီးအားပေးနေရတာလဲမတရားခံနေရတဲ့လူတွေကိုမင်းမငဲ့ညာတော့ဘူးလားအဲ့လိုမျိုးပြောခံရမှာနော်အဲ့တော့ဒိန်းတော်ကိစ္စကတော့ဒါဒိန်းတော်ပါပဲနော်ဒိန်းတော်ကိစ္စကတော့ဒိန်းတော်ပါခင်လိုက်တော်မှမနေ့အသက်ဆက်နေရအခုနော်တောက်ကြီးဆောက်ကျယ်တွေပြောကြပြီနော်အဲ့တော့ okay ကျွန်တော်ဒီ reaction လေးမှာကျွန်တော်စကားကြီးတော်တော်လေးပြောပြသွားတယ် reaction ဆိုတာလည်းတည်ရတဲ့အတိုင်းဒါလေးကိုပြပြီးတော့ဒါကြီးကိုနားထောင်ကြည့်ခင်ဗျားတို့ဘယ်လိုထင်လဲဆိုတော့ soft ball reaction တွေကိုကျွန်တော်မလုပ်ချင်ဘူးကျွန်တော်ပေးကြတာကျွန်တော်ဘယ်လိုတွေးလဲဆို message ကိုခင်ဗျားတို့ပေးချင်တယ်အဲ့လိုပဲခင်ဗျားတို့စီရနေပြီးတော့တိတ်ကောင်းမွန်တဲ့ comment လေးတွေကိုကျွန်တော်ပြန်စောင့်နေတယ်နော်ရိုင်းတာဆိုင်တာဆဲရဲဆိုတဲ့အကောင့်တွေရှိတယ်ကျွန်တော်ပြီးရဲ့ရက်ကောင်မင်းသမင်းအောင်စားတာဟုတ်ကဲ့ကျွန်တော်ဖတ်တီးဖြစ်လာလို့ဝိတ်တောင်ပြန်ချနေရတယ်နော်သမင်းတော်တော်ဝနေပါပြီကျွန်တော်လည်း9နှစ်ရှိပြီကျွန်တော်ချင်းချောင်းနေသမင်းအောင်စားပါတယ်ခင်ဗျာမင်းတို့လည်းငါတို့ဒီတော်လိုင်းရပြုတ်ထွက်သွားအောင်လုပ်မယ်လေပြီးခဲ့တဲ့ရက်က reaction ကိုပြန်ကြည့်လိုက်သိန်းကျော်သွားတယ်ထင်တယ်နော်အဲ့တော့ကျွန်တော်ကတော့ကျွန်တော်ပါပဲကျွန်တော်ပြောနေမှာပဲကျွန်တော်နည်းနည်းထောင်းတော့မချိုးဘူးဗျာဒါပေမဲ့ခုနကမတရားတာကြီးကိုကြည့်ပြီးတော့ဟာဒါကြီးကကြည့်လို့ကောင်းလိုက်တာတော့ဆိုပြောမဲ့ကောင်စားနေမှာမပေါ့ခင်ဗျားတို့ကျွန်တော်ယုံလို့ရပါတယ်ကျေးဇူးအများကြီးတင်ပါတယ်နောက် reaction တွေမှာကျွန်တော်ထပ်ဆုံမယ်ထပ်ပြီးတော့ကျွန်တော်တို့ဆွေးနွေးကြမယ်ပြောကြမယ်เนาะဘာကြောင့်လဲဆိုတော့ဒီလိုကြီးစကားတွေများများပြောမှကျွန်တော်တို့တယောက်နဲ့ connection တွေမိပြီးတော့ကျွန်တော်တို့ကိုနိုင်ငံရေးသမားတွေစစ်အာဏာရှင်တွေကကျွန်တော်လက်ကင်တော့လုပ်လို့မရပါကျွန်တော်တို့ချင်းထဲလို့မရပါကျွန်တော်အဲ့အတွေးခေါ်ရှိနေဖို့အရေးကြီးတယ်အားလုံးပဲကျေးဇူးတင်တယ်ကျွန်တော်ဒီ reaction လေးကိုဒီမှာပဲရန်နာလိုက်ပါတယ်ခင်ဗျာ